मुफा फिफ्यू डो पुएडो पडुगना जाफू खेले तेतु मोदिकबा मु छोबोडके मेडा सेरीबा तुनीलो चनी क्न्योसो क्लो जारेलो तेतफा पडुगना तेनी फे क्वेलीलु क्न्योसो क्लो रेंजियो फरेटा एशियास क्रीन सर्वे फिसपो फोकुनीलो မောပွားဒုကနာချဘူကွာကလဲဝဲဝဲတော့ဂျောဆူကလေးဂျာတူဖီတညောကိုအနီတကီအိုဘူကဲလူလဲရွာအောင်တော့ပွားကညောအကောစဒိုတစီလူအစဖို့တစီယဒလခီစီလူဒေါ်ပွားအလပွားစနတနိခူတာကလာတကနိနဟူတာနိဒေါ်စီဘာအောပွာလကောတာလဲရွာဘောမူနိဘဆုကေဝဲလောဒေါ်စီဘာအောမတတကမတအောလဟာအဖာဒိုဒေါ်ကိုပွားအာကလောဒေါ်တူတာခမ်းဘဒေါ်မခေပွားလစီဘာပွာလမတကိုပအော်တဖာနိဟဲ့တကေအဝဒီတာခဲလဥကတက်ကတော်လီအတာလီနောပေါ်တဖာနဲ့နီတိုတပ်လာအော်ဒခိတလအတာတဖလခေါ်ခဲလေလအဂိခုတကစီဘအော်ယဒအီယပွေလီဟခုတကဝော်ဒယဘလေကွာအော်လယခိကညာပလယာတကေနောအဝဲစီဝဒယဒအီယပွေလီဝဖိဆဆူနောယလေမာကွာအော်လယခိကညာပလယာတကေဒေါ်ဝဲတရာစီဝဲတာယင်းတဲ့ဤယင်းနစ်ကမာလီမာတာဒီနေတော့ယလဲတသေးပါဒေါ်အခေပွားတကဟက်ကိဆူကဆာအိုဒေါ်စီဘတ်တဘတာနေတဖလောတနုတဆူဟိကဆာအတာဒေါ်ထော့တော့စီဘတ်အခေပွားတကနေလက်ခလခလဆူကလက်ဖာဒိုဒေါ်ကလက်ဖိုလဝဲပူဒေါ်ပွားဖော့ပွားရတော့ပွားဟာတော့ဒေါ်ပွားခုဟာတော့ဒေါ်ပွားမဲ့တော့တေတဖနေดูเห็นเหรอพี่ตะเก้ดอเคียวปัสสีวะดากะซะลีนมะลุตะตุนิมาตะลีอะตะลีดอตะลออุดีลอดอกะซะสีบะเคียวปัสละทอสุกละมุดอกละโพดอดูเห็นสุอ๋อนี้ตุยะหิกะปวยทอตะเก้อะกิดิอียะสีบะตุปะละบะตะโกอตะพะนิตะลิกวะบะยะตะออนอตะกะบะใจเมฆคริกสะตัตตะคกสะลอง
me hoko na me pa de the bo eda na ta wo ya sa u je kui na eda na ta sa ku kwa no ma kwa te so ya wa ni ni bu o ho ဘာဖြစ်ပြီဒါပွင့်တာတိတကောခလက်တဲ့တဲ့မာတိကပါမထဘုတ်ကိမေရတဆေပါသိနေလားလက်တနေကပွက်ကွာထိစကမထတကောကေလီတတာခုကဆာလီလူကဆရတစီအစဘတစီနွေပတူလက်ခေစင်းလို့ရပေါနေလားတမန်နေလဲယွာတဆုရခိုနေမေတလဲအတော်အလိုဝဲလားပစုနာလဲယွာဒေါ်တတမီလလလဲပမန်နေမန်းနေအောင်လဲပတောက်မွာပုန်နေတမေထဲဘဂိပပါပါမေမေတခါနေမေဝဲယွာလအဟစ်သားကညာဘွားတကအတက်ဘလူးတက်ဖို့တက်ဆုရခုနေလားဘွားတကလလာပစီတို့တက်တို့လာသဆုကမို့တို့လာသနေတလို့လဲဘွားကစီပတစီတို့အော်လပါဘွားလဲအစီတို့လာသတကနေမေဘွားလဲအဝတော်တက်ပတ်တထသနေလားဘွားလဲပထထသနေယွာကမလောပရလောပရအော်လဲအတပကဖို့သာဒါလည်းအတကုထဖာလောတဖနေလောအတကိလည်းပဲ့တော့ဘွားကစင်ညာပတမန်နေဟိုတော်တဆုတကမောဖဲဟောက်ခွီတော့ဘွားကစီထဘတဘွားဘွားကတိတို့ဘွားနေလောဘာဆာလဲပတဆုတနာအတလည်းကလဲနေအတလည်းကလဲတကိနေပမီပကတိအဘလူအဖို့ဖဲဟောက်ခွဘာဆာလက်တဆုတနာအတလည်းကလဲတကိနေပမေတမေပကတိပါအဘလူအဖို့ဖဲဟောက်ခွဘာတလည်းပမာတလည်းပတုတလည်းပတုဆပသာပဟိလောပသာလည်းပွတ်ရေတကကကဲဘလူအကောနေပမီလအကတုတကကွဲနော့ခါအော်နေအိုဝဲတလည်းကဆရွာစီဘူးကဆရွာအလီကွဲနော့အပုနေလောတမလည်းပမန်နေအိုလည်းယွာဝတဖို့တဲ့တဖာနေမေတလည်းအကေဝါတော့ဝတအဘလူအဖို့နေလောတမန်နေလည်းယွာတဆုရခိုနေမေတလည်းအတော်လို့တော့တလောကမကမနေလောတဘလူတမလော
တော့ပွေကြည့်တကူလောက်ခိုဒုကနာဝဲကညောစောကလို့ဇာရဲလောကလေးလို့တိတဖာစီဘလဘသူကိုအနီလော RV ကညောစောကလို့ဇာရဲလောကလေးလို့တိတဖာပသိဒုကနာဘာစီကိုလဲရင်ဂျူဗာတာအေရှန်ခရင်ဆာဗီ Facebook ဖောက်ခုမီဟီ RV is going YouTube channel အဖောက်ခုတော့လဲ Instagram တော့ Twitter တိတဖာအဖောက်ခုအခါတော့ကညောစောကလို့ဇာရဲလောကလေးလို့တိတဖာဒုကနာတီဝဲစီကိုနီလော W ဒိုမာနီလောမောရွှေဆွေဘသူကိုကြည့်